မြန်မာပေါင်ချိန်ဆက်ယုံကအလုပ်ထုတ်ခံရတဲ့လုပ်သမားတွေကိုဆက်ယုံကအလုပ်ပြန်ခန့်ပေးမယ်လို့ကနဦးသဘောတူညီမှုရခဲ့ပေမဲ့မနေ့ကဇန်နဝါရီ2ရက်နေ့ကစာချုပ်တစ်ချုပ်ဆိုရမှာညှိနှိုင်းမရပြန်ဘူးလို့သိရပါဗျ။လောက်ခနာဇာနဲ့အလုပ်သမားအခွင့်အရေးတွေတောင်းဆိုလို့အလုပ်ဖြုတ်ခံရတဲ့အလုပ်သမား26ဦးကိုဆက်ယုံဘက်ကနင်နာချေပေးမယ်လို့ကန့်လန့်ခဲ့ပြီးအလုပ်ပြန်ဝင်လိုတဲ့အလုပ်သမားတွေကိုလည်းပြန်ခန့်ပေးမယ်လို့ပြီးခဲ့တဲ့ဒီဇင်ဘာ30ကအလုပ်သမားတွေနဲ့သဘောတူညီမှုရခဲ့တာဖြစ်ပါတယ်။ဒါပေမဲ့မနေ့ကဆက်ယုံကိုအလုပ်ပြန်ဆင်းတဲ့အခါစာချုပ်အစ်စ်ပြန်ချုပ်ရပြီးစာချုပ်ပါအချက်လက်တွေကိုအလုပ်သမားတွေဘက်ကသဘောမတူလို့ညှိနှိုင်းမှုပြက်ပြဲသွားတယ်လို့မြမပေါင်ချင်းဆက်ယုံမှအလုပ်သမားတမကဥက္ကဋ္ဌမက်ဖြိုးတီရာဝင်းကပြောပါတယ်။ညီမတို့ကိုတခြားညီမတို့အရင်တော့အရင်တော့တောင်းဆိုထားတဲ့22ချက်တည်းမှာကြံရှိနေတဲ့အချက်တွေညီမတို့22ချက်မျိုးကိုပြောပြမယ်။သူကအဲ့ဒီကြံရှိနေတဲ့ချက်တွေနဲ့လည်းတည်ပြီးပါတယ်။ဟိုဘောနာဟိုမိနိုင်တော့ပေါ့ဆိုပုံစံမျိုးနဲ့ပေါ့နော်ညီမတို့အဲစာချုပ်တွေမှာထည့်ဆိုတော့အဲ့ဒါညီမတို့လက်မခံဘူးညီမတို့ဆက်ညှိမယ်။လူများကလည်းပြောင်းဝင်ပြီးဆိုရှင်ခွဲခြားဆက်ဆံတာမျိုးတွေအဲချိတ်ချောက်တာမျိုးတွေအဲဘောနာအညှိုးတီးထားတာမျိုးတွေမပြုလုပ်ပါဘူး။တင်စားတဲ့စီမံမှုတစ်ခုလုပ်ပေးရမယ်ဆိုတော့လည်းသူကလက်မခံဘူးပေါ့နော်။အဲ့တော့ဘာပဲလုပ်လို့ကမတို့ဘာပဲလုပ်လို့ဘာပဲကြည့်ကြတော့လက်မခံဘူးဆိုတဲ့ပုံစံမျိုးဖြစ်နေတယ်။သူတို့လုပ်တာကိုပဲမတို့ကလက်ခံပြီးတော့သဘောတူရမယ်ဆိုတဲ့ပုံစံမျိုးဖြစ်နေတယ်။မတို့လည်းလက်မမထိုးခဲ့ပဲနဲ့ပြန်ထွက်လာတာပါဖြင့်။နှစ်လကြာညှိနှိုင်းမှုအပြီးမှာအလုပ်ထုတ်ခံရတဲ့အလုပ်သမား9ဦးကနစ်နာချင်းယူသွားပြီး18ဦးကတော့လုပ်ငန်းခွင်ပြန်ဝင်မှုဆုံးဖြတ်ခဲ့ကြပါတယ်။ဒီဇင်ဘာ2ရက်နေ့နံနက်ပိုင်းကအလုပ်ခန့်စာချုပ်တစ်ပြန်ချုပ်ဆိုရမှာအခုလိုညှိနှိုင်းမရတာဖြစ်ပြီးအာဏာသိမ်းပြီးနောက်ပိုင်းစက်ယုံတွေမှာဖွဲ့စည်းလာတဲ့အလုပ်ရှင်အလုပ်သမားကိုယ်စားလှယ်တွေပါဝင်တဲ့လုပ်ငန်းခွင်ညှိနှိုင်းရေးကော်မတီ WCC မှာအလုပ်သမားတမကအဖွဲ့ဝင်တွေကဝင်ရွေးခွင့်ပေးဖို့ကိုလည်းစက်ယုံဘက်ကသဘောမတူဘူးလို့သူကပြောပါတယ်ဒါအပြင်ဆက်ယုံဘက်ကနေတံပြန်ဆန္ဒပြဖို့ကိုလည်းလှုံ့ဆော်နေတယ်လို့သိရကြောင်းပေါင်ချင်းဆက်ယုံအလို့သမားတမကကဆိုပါတယ်ဆက်ယုံမှုကိုယ်တိုင်ကိုပါစံပုတ်ကြီးကန်ပြီးတော့အစီအစဉ်ပလန်နဲ့ဆွဲနေတာကအစားညီမတို့ပြန်ပြီးဆန္ဒပြမယ်ဆိုရရသတို့အစီအစဉ်ဆွဲနေရတာဒါရီကဘာယာနဲ့ဆက်ပြီးပြောမှရတော့မှာလေညီမတို့ကိုမကြိုက်ပါဘူးမလိုလားပါဘူးဆိုတဲ့ပုံစံမျိုးသူတို့ကဥဆောင်ပြီးတော့ဆန္ဒပြခိုင်းညာပေါ့နော်အော်ဘိုးရဲ့တရုံကို15ရောက်ရောက်20ခေါ်လိုက်ပြီးတော့စုလိုက်တယ်သူပဲလုပ်လို့ညာကလည်းဆန္ဒပြမယ်အဲအဲ့လိုမျိုးသတ်မှတ်လိုက်တယ်အဲ့ဒီလူတွေနဲ့ပဲသူကပြမှာကဘာကျော် Adidas အမှတ်တံဆိပ်အားကစားပစ္စည်းနဲ့ဝက်ထယ်တွေချုပ်လုပ်ပေးတဲ့ရန်ကုန်မြို့ရွှေပြည်သာမြို့နယ်တာရုကန်စက်မှုဇုံကမြမပေါင်ချင်းဆက်ယုံမှာပြီးခဲ့တဲ့အောက်တိုဘာလနှောင်းပိုင်းကအခြေခံလုခလစာ 4,800 ကနေတိုးပေးဖို့ဆက်ယုံကစီမင်းစည်းကမ်းတွေပြင်ဆင်ပေးဖို့ Ferry စီစဉ်ပေးဖို့စတဲ့အချက်တွေကိုအလုသမားထောင်ထဲချီကဆန္ဒပြခဲ့ကြပါတယ်အဲ့ဒီနောက်မှာဆက်ယုံကအလုသမားတမကအဖွဲ့ဝင်တွေအပါအဝင်26ဦးကိုဥဆောင်ဆန္ဒပြတယ်လို့ဆိုပြီးဆက်ယုံကအလုပ်ထုတ်ခဲ့ပါတယ်အခုလိုလှုပ်ထုတ်ခံရမှုနဲ့ပတ်သက်ပြီး Adidas Company ဘက်ကအလုပ်ပြန်ခန့်ပေးဖို့ဆက်ယုံကိုတောင်းဆိုခဲ့ပါတယ်အခုလိုညှိနှိုင်းမှုပြက်ပြဲသွားတဲ့အတွက် Adidas Company ဘက်ကိုတမကအနေနဲ့အတိပေးတောင်းဆိုသွားမယ်လို့သိရပါတယ်အနည်းဆုံးအခကျင်းငွေဥပဒေအရလောက်ခလာစာနှုံးထားတွေကိုနှစ်နှစ်တစ်ချိန်ပြန်လည်ချိန်ညှိသတ်မှတ်ရမှာဖြစ်ပါတယ်။ဒါပေမဲ့လက်ရှိတစ်နှစ်လောက်ခ 4,800 ကျပ်ဟာ9နှစ်ဝန်းကျင်ရှိလာချိန်အထိပြင်ဆင်ရခြင်းမရှိသေးပဲအတီးဖြစ်နေတာပါ။အာဏာသိမ်းပြီးတစ်နှစ်အတွင်းမှာပဲအလုပ်သမားတန်းကျော်အလုပ်လက်မဲ့ဖြစ်ခဲ့တယ်လို့အပြည်ပြည်ဆိုင်ရာအလုပ်သမားအဖွဲ့ ILO ကထုတ်ပြန်ထားပါတယ်။လက်ရှိစက်ရုံတွေမှာကိုထိလက်ရောက်ရိုက်နှက်ခံရတာ၊ဆဲဆူခံရတာ၊ခွင့်မပေးတာ၊လူမှုဖူလုံရေးခံစား권နေမရတော့တာ၊ကျမရင်းဆောင်ရှောက်မှုမရတာနဲ့အလုပ်သမားအဖွဲ့အစည်းတွေဖွဲ့စည်းခွင့်မရတာစတဲ့အခြေအနေတွေကြုံနေရတယ်လို့သိရပါပါတယ်ခင်ဗျာ။